ပါရှင်အခုနားဆင်ရမှာကတော့ DNA ရဲ့ 7PM Podcast အစီအစဉ်ပဲဖြစ်ပါတယ်ဒီကနေ့ဇန်နဝါရီလ29ရက်နေ့ရဲ့ Podcast အတန်လွှင့်အစီအစဉ်မှာတော့မင်းပြားကခမရ380တရင်ကိုအေးအေးသိမ့်ပိုက်လိုက်တဲ့ဆိုတဲ့သတင်းစစ်ကောင်စီနဲ့ BGF အကွဲအပြဲကြောင့် BGF တပ်ဖွဲ့ဝင်အမြေခံလုပ်ငန်းရှင်တွေစိုးရိမ်နေတယ်ဆိုတဲ့သတင်းလုံခြုံမှုမရှိသေးတာကြောင့်စီဆိုင်မြို့ကန်တွေနေရမပြန်မှု PNL တတိပေးတယ်ဆိုတဲ့သတင်းရန်ကုန်ကမြို့နယ်တချို့မှာလမ်းဘေးဆိုင်နဲ့ကျူးကျော်အိမ်တွေဖိအားပေးရှင်းလင်းခံနေရတယ်ဆိုတဲ့သတင်း2029စစ်စင်ရေးအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်6000ကျော်မကအညံ့ခံခဲ့တယ်ဆိုတဲ့သတင်းစတဲ့ပြည်တွင်းသတင်းတွေနဲ့အတူဆန္ဒပြသူတွေကစွတ်ပြုတ်ရည်နဲ့ပတ်တာခံခဲ့ရတဲ့မိုနာလီဇာပကြီးကအကြောင်းကပအကြီးဆုံးဇင်ခန်းအပျော်စီးတမော့ကြီးရဲ့ပထမဆုံးခီးစဉ်စတင်တော့မယ်ဆိုတဲ့အကြောင်းစတဲ့နိုင်ငံတကာသတင်းတွေကိုနှာစင်ရမှာပဲဖြစ်ပါရဲ့ရှင်။ဒီအစီအစဉ်ကိုတော့ကျွန်မစိတ်နဲ့အတူမနန်းခန်းကတင်ဆက်ပေးပါမယ်။အခုပြည်တွင်သတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။ပထမအဦးဆုံးပြောပြချင်တဲ့အကြောင်းကတော့မင်းပြားကခမရ380တရင်ကိုအေးအေးသိမ့်ပိုက်လိုက်တယ်ဆိုတဲ့အကြောင်းပါ။နေစဉ်တိုက်ပွဲပြင်းထန်နေစဉ်ရခိုင်ပြည်နယ်မှာမင်းပြားမြို့နယ်အခြေဆိုင်စစ်ကောင်စီတပ်ရင်းတွေထဲကတစ်ခုဖြစ်တဲ့ခမရ380တပ်ရင်းကိုရခိုင်တပ်တော်အေအေကမနေ့ကသိမ်းပိုက်နိုင်ခဲ့တယ်လို့ညီနောင်မဟာမိတ်သုံးဖွဲ့ကထုတ်ပြန်ထားပါတယ်စစ်ကောင်စီကလေကြောင်းပစ်ကူပေးပြီးခုခံတယ်လို့ရေကြောင်းကနေလည်းစစ်အင်အားတွေဖြစ်တင်းခဲ့ပေမဲ့အဲ့ဒီတပ်ရင်းကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ညီနောင်မဟာမိတ်သုံးဖွဲ့ရဲ့မနေ့ညကထုတ်ပြန်ချက်မှာဖော်ပြထားပါတယ်ခမရ380တပ်ရင်းဟာမင်းပြားမြို့တောင်ဖက်အထက်ကျင်းတောင်အနီးမှာနောက်ထပ်စစ်ကောင်စီတပ်ရင်းနှစ်ခုနဲ့အတူအခြေချထားတဲ့တပ်ရင်းတစ်ခုဖြစ်ပါတယ်။ကျင်းတောင်အနီးမှာစစ်ကောင်စီကခမရ380 389နဲ့541တပ်ရင်းသုံးခုကိုတဆက်တည်းနေရာချထားတာလို့ရခိုင်သတင်းဌာနတချို့ကဖော်ပြထားပါတယ်။ခမရ380တရင်ကိုတင်ပိုင်နိုင်ခဲ့တာနဲ့ပတ်သက်လို့အသေးစိတ်အခြေအနေကိုတော့ညီနောင်မဟာမိတ်သုံးဖွဲ့တုတ်ပြန်ချက်မှာထည့်သွင်းဖော်ပြထားတာမရှိသေးပါဘူး။နောက်ထပ်တရင်နှစ်ခုကလည်းအင်းအားအနေအကျဉ်းသာကြံတော့တယ်လို့ရခိုင်အခြေစိုက်နေရင်စရာသတင်းဌာနကဖော်ပြထားပါတယ်။ရခိုင်တပ်တော် AA ဟာကျင်းတောင်အခြေစိုက်စစ်ကောင်စီစခန်းတွေကိုနေ့စဉ်ထိုးစစ်ဆင်နေတာရပိုင်းလောက်ရှိပြီဖြစ်ပြီးမနေ့ကလည်းတိုက်ပွဲပြင်းထန်ခဲ့တယ်လို့မင်းပြားတေသခံတဦးကပြောပါရယ်ပြီးခဲ့တဲ့နိုဝင်ဘာလလလယ်ပိုင်းကစလို့ရခိုင်ပြည်နယ်မှာတကြော့ပြန်တိုက်ပွဲတွေစဖြစ်ကြတဲ့ကမင်းပြားမြို့နယ်အတွင်းမှာလည်းတိုက်ပွဲတွေဖြစ်နေကြတာပါမင်းပြားမြို့နယ်ရဲ့တောင်ဖက်မှာရှိတဲ့ပောက်တော်မြို့ကိုရခိုင်တပ်တော် AA ကထိန်းချုပ်နိုင်ခဲ့ပြီးတဲ့နောက်မင်းပြားပတ်မှာတိုက်ပွဲတွေပုံမပြင်းထန်ခဲ့ပြီးတော့စစ်ကောင်စီကစီရရင်တွေနဲ့စစ်ကူဆေးလွတ်တဲ့တပ်ဖွဲ့ဝင်အများအပြားလဲကြားဖြတ်တိုက်ခိုက်ခံခဲ့ရပါတယ်။ဒုတိယသတင်းတပုတ်အနေနဲ့စစ်ကောင်စီနဲ့ BGF အကွဲအပြဲကြောင့် BGF တပ်ဖွဲ့ဝင်အမြင်ခံလုပ်ငန်းရှင်တွေစိုးရိမ်နေတဲ့ဆိုတဲ့အကြောင်းကိုပြောပြပေးပါမယ်။စစ်တပ်လက်အောက်ခံအဖြစ်ဆယ်စုနှစ်တစ်ခုကျော်ရပ်တည်ခဲ့တဲ့ကရင်နယ်ကြားစောက်တပ် BGF တပ်ဖွဲ့ကတီးခြားရပ်တည်မယ်လို့သတင်းထွက်လာပြီးတဲ့နောက်တပ်ဖွဲ့ဝင်တွေအဖြစ်အမြင်ခံပြီးစီးပွားရေးလုပ်ငန်းလုပ်ကိုင်နေကြသူတွေကြားလုပ်ငန်းဆက်လုပ်နိုင်မှုနဲ့လုံခြုံရေးစိုးရိမ်မှုတွေရှိနေတယ်လို့ဒီအနေကစုံစမ်းသိရှိရပါတယ်။ကရင်ပြည်နယ်နဲ့မွန်ပြည်နယ်အတွင်းကကရင်နယ်ကြားစောက်တပ် BGF ဩဇာတပ်ရောက်မှုရှိတဲ့ဒေသတွေမှာစီးပွားလုပ်ငန်းတွေလုပ်ကိုင်နိုင်မှုအရက်သားလုပ်ငန်းရှင်တွေက BGF တပ်ဖွဲ့ဝင်အဖြစ်အမြင်ခံပြီးလုပ်ပိုင်ခွင့်ရယူကာစီးပွားရေးတွေလုပ်ကိုင်ခဲ့ကြတာပါ။လက်ရှိမှာ BGF တပ်ဖွဲ့ကိုဦးဆောင်နေတဲ့ဘူမူကြီးစောချစ်သူနဲ့လက်အောက်ခံတွေကစစ်တပ်လက်အောက်ခံအဖြစ်မနေတော့ဘဲတီးခြားရပ်တည်တော့မယ်လို့ဆိုလာတာကြောင့်အထက်ပါလုပ်ငန်းရှင်တွေကြားမှာလည်းစိုးရိမ်မှုတွေရှိလာတာဖြစ်ပါတယ်။အဲ့ဒီလုပ်ငန်းတွေကတဖြည်းဖြည်းနဲ့ကြီးထွားကျယ်ပြန့်လာပြီးကားရောင်းဝယ်ရေး၊ကုန်စည်ပို့ဆောင်ရေး၊ဟိုတယ်၊စားတောက်ဆိုင်၊ကာရာအိုကေ၊ KTV အစရှိတဲ့လုပ်ငန်းတွေကနေအာဏာသိမ်းပြီးနောက်ပိုင်းမှာတရားမဝင် online လောင်းကစားလုပ်ငန်းအမျိုးမျိုးတွေအထိပါကြကြပြန့်ပြန့်လှုပ်ဆောင်လာတယ်လို့အဲ့ဒီအတိုင်းဝိုင်းနဲ့နီးစပ်တဲ့လုပ်ငန်းရှင်တွေနဲ့ဒေသခံတွေကပြောပါရယ် BGF ခေါင်းဆောင်တွေနဲ့နီးစပ်တဲ့အရက်သားလုပ်ငန်းရှင်တွေဟာကရင်နယ်ကြားစောက်တဲ့ BGF တပ်ဖွဲ့ဝင်အဖြစ်နမည်ခံပြီးထိပ်ပိုင်းခေါင်းဆောင်တွေနဲ့ညှိနှိုင်းကနှစ်အလိုက်လအလိုက်အခွန်အခတွေပေးသွင်းပြီး BGF စုမှုဒေသတွေမှာလုပ်ငန်းမျိုးစုံလုပ်ကိုင်နေကြတာဖြစ်ပါတယ်လက်ရှိမှာလည်းပြည်နယ်မြို့တော်ဖက်အန်နဲ့မြို့နယ်တချို့မှာစစ်ကောင်စီတပ်ဖွဲ့တွေနဲ့အတူလုံခြုံရေးယူပေးနေတဲ့ကရင်နယ်ကြားစောက်တပ်ဖွဲ့ဝင်တချို့သူတို့အခြေစိုက်ရာစခန်းတွေဘက်ကို
ပြောင်းရွှေ့သွားကြတာတွေလည်းရှိနေတယ်လို့မြို့ကန်တွေကဆိုပါတယ်။အဲ့ဒီတဲကတချို့ဟာအချိန်နီအချိန်အခါကိုကြည့်ကတရားမဝင် online လောင်းကစားရုံအသေးဖွင့်လှစ်ထားသူတချို့ကလုပ်ငန်းလျှော့ချပြီးရနာကြဖို့စီစဉ်ထားသူတွေရှိနေတယ်လို့ငွေကျပ်သိန်းထောင်နဲ့ချီရင်းနှီးထားတဲ့လုပ်ငန်းတွေကတော့ဆက်လက်လဲပတ်နေကြစေလို့ဆိုပါတယ်။စီးပွားရေးလုပ်ငန်းပန်းပြပြီးတရားမဝင် online လောင်းကစားပြုလုပ်နေတဲ့ BGF ကြောထောက်နောက်ခံစီးပွားရေးလုပ်ငန်းရှင်တချို့လည်းအခုကတည်းကကြိုတင်တင်းရှောင်နေကြတာရှိတယ်လို့ DNA ကစုံစမ်းသိရှိရပါတယ်။ဆက်လက်ပြီးပြောပြချင်တဲ့အကြောင်းကတော့လုံခြုံမှုမရှိသေးတာကြောင့်စီဆိုင်မြို့ခံနဲ့နေရမပြန်ဖို့ PNLA 3 ပေးတယ်ဆိုတဲ့အကြောင်းပါ။စကောင်းစီတက်ကစီဆိုင်မြို့ကိုလေရင်နဲ့ပုံချဲတာလက်နက်ကြီးပစ်ခတ်တာတွေလုပ်နေသေးတာကြောင့်မြို့ခံတွေအနေနဲ့လက်တလောပြန်မလာကြသေးပဲဘေးလွရာခိုးလုံနေကြဖို့ပုပ်ဦးအမျိုးသားလွတ်မြောက်ရေးတပ်မတော် PNLA ကဒီကနေ့မှထုတ်ပြန်အသတိပေးထားပါတယ်။စကောင်းစီတက်ဟာဇန်နဝါရီလ28ရက်မနေ့ကပဲစီဆိုင်မြို့နဲ့အနီးအနားကျေးရွာတွေကိုမီးလောင်ဘုံးတွေအသုံးပြုပြီးဘုံကျဲတိုက်ခိုက်တာကြောင့်မြို့အတွင်းမှာရှိတဲ့ဈေးဆိုင်တွေနေအိမ်တွေပျက်စီးသွားတယ်လို့လည်း PNLA ကဆိုပါတယ်။ဈေးဆိုင်မြို့ခံတချို့ကတော့နှစ်ဖက်တိုက်ပွဲညှိနေတဲ့အချိန်မြို့ထဲဝင်ပြီးနေအိမ်အခြေအနေသွားကြည့်တာလိုအပ်တဲ့ပစ္စည်းတွေသွားပြန်ယူတာတွေလုပ်နေတယ်လို့သိရပါတယ်။ PNLA ကတော့သူတို့ထိန်းချုပ်ထားတဲ့စီဆိုင်မြို့အတွင်းလုံခြုံရေးဆောင်ရွက်နေပြီးဇန်နဝါရီလ28ရက်မနေ့ကတော့နေအိမ်တွေမှာလိုက်လံခိုးယူနေတဲ့တခိုးသုံးခုကိုဖမ်းဆီးရမိခဲ့တယ်လို့ဆိုပါတယ်။ပအိုးကိုပိုင်းအုတ်ချုပ်ခွင့်ရဒေသထဲမှာပါတဲ့စီဆိုင်မြို့ကို PNLA နဲ့ပူးပေါင်းတပ်တွေကဇန်နဝါရီလ25ရက်လောက်ကတည်းကထိန်းချုပ်ထားပြီးစစ်ကောင်စီဘက်ကတော့မနေ့ကအထိစီဆိုင်မြို့ကိုလေနဲ့ပုံကျဲတာမြို့နဲ့ -20 လောက်အကွာဘန်းကြီးရွာမှာအခြေစိုက်တဲ့ချင်းမြန်တက်ရင်ခမာရ625နဲ့626တို့ကနေလက်နက်ကြီးနဲ့ပစ်ခတ်တာတွေလုပ်နေတယ်လို့သိရပါဗျ။စစ်ကောင်စီနဲ့အခုလိုတိုက်ပွဲဖြစ်နေတဲ့ PNLA ဟာတနိုင်ငံလုံးပစ်ခတ်တိုက်ခိုက်မှုရက်စဲရစ်သဘောတူစာချုပ် NCA မှာလက်မှတ်ရေးထိုးထားတဲ့ပအိုးအမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ် PNLO ရဲ့လက်နက်ကင်တပ်ဖြစ်ပေမဲ့ PNLO ကိုယ်တိုင်ကစစ်ကောင်စီကိုပြန်တိုက်တော့မယ်လို့ဇန်နဝါရီလ26ရက်မှာကြေညာထားပါတယ်။ဒါအပြင်ပအိုးအမျိုးသားအချင်းချင်းမတိုက်ခိုက်လို့ရာကြောင့်စစ်ကောင်စီလက်အောက်မှာဆက်ရှိနေတဲ့ပအိုးအမြီခံလက်နက်ကင်တပ်တွေလည်းဗက်ပြောင်းကြဖို့ PNLO ကတိုက်တွန်းထားပါတယ်။ပအိုးဒေသတဝိုက်တိုက်ပွဲတွေမှာတော့ပအိုးအမျိုးသားအဖွဲ့ချုပ် PNO အောက်မှာရှိတဲ့ပအိုးအမျိုးသားတပ်မတော် PNA ကတပ်ဖွဲ့ဝင်တွေဟာစစ်ကောင်စီနဲ့အတူပူးပေါင်းတိုက်ခိုက်နေတယ်လို့သိရပါတယ်။ဆက်လက်ပြီးရန်ကုန်ကမြို့နယ်တချို့မှာလမ်းဘေးဆိုင်တဲ့ကျွကျွန်အိမ်တွေဖိအားပေးရှင်းလင်းခံနေရတဲ့ဆိုတဲ့အကြောင်းကိုပြောပြပေးပါမယ်။ရန်ကုန်တိုင်းအတွင်းမှာရှိတဲ့မြို့နယ်တချို့မှာစစ်ကောင်စီလက်အောက်ခံဌာနဆိုင်ရာတွေကလမ်းဘေးဈေးဆိုင်တွေနဲ့ကျွကျွန်ဆိုပြီးနေအိမ်တွေကိုရှင်းလင်းဖယ်ရှားတာတွေစတိုက်လုပ်နေတယ်လို့ဒေသခံတွေကသိရပါတယ်။လမ်းဘေးဈေးဆိုင်တွေကိုလမ်းနဲ့နမိတ်ကျော်လို့ဆိုပြီးစီပင်နဲ့ရက်ကွက်အုပ်ချုပ်ရေးအဖွဲ့တွေကဖိအားပေးဖြတ်ခိုင်းနေတာလို့ဆိုပါတယ်။ဒါအပြင်မြို့နယ်တချို့မှာတော့လမ်းဘေးဈေးဆိုင်တွေအိမ်ဆိုင်တွေကိုလိုင်စင်လုံးရမယ်ဆိုပြီးဖိအားပေးတာတွေရှိနေတယ်လို့လည်းဆိုပါတယ်။အင်းစိန်မြို့နယ်မှာလည်းဒီအပိုင်းလမ်းဘေးဆိုင်တွေကိုရေမြောင်းဖြတ်ကျော်လို့ဆိုပြီးဖြတ်ခိုင်းတာ။နေရာရွှေ့ပြောင်းခိုင်းတာတွေလုပ်နေလို့ဈေးဆိုင်တချို့ပိတ်ထားကြရတာရှိတယ်လို့အဲ့ဒီမြို့နယ်မှာနေထိုင်သူတချို့ကဆိုပါတယ်။ရွှေပြည်သာမြို့နယ်မှာလည်းလမ်းဘေးဆိုင်တွေကိုအလားတူဖိအားပေးတာတွေရှိနေတယ်လို့အလိုတော်ပြည့်ရက်ွက်မှာတော့နေအိမ်တချို့ကိုကျူးကျော်ဆိုပြီးဖြတ်ခိုင်းနေတယ်လို့အဲ့ဒီရက်ွက်မှာနေထိုင်တဲ့စက်ရုံလုံသားတအုပ်ကဆိုပါတယ်။နေအိမ်တွေကိုယ်တိုင်မဖြတ်ရင်အိမ်ရှင်ကိုပါအရေးယူမယ်ဆိုပြီးချိန်ချမှုတွေပါရှိနေတာလို့သူကပြောပါတယ်။အာနာသိမ့်ပြီးနောက်စစ်ကောင်စီဟာရန်ကုန်မန္တလေးအပါအဝင်မြို့ကြီးတွေနဲ့ဒေသတချို့မှာစစ်တပ်ပိုင်းစီပင်ပိုင်းဌာနဆိုင်ရာပိုင်းမြေတွေမှာကျူးကျော်ထားတယ်လို့ဆိုကရက်ွက်အလိုက်နေအိမ်တွေဖြိုချခဲ့တာကြောင့်အိမ်တော်စုတောင်းနေချင်းအိမ်ယာမဲ့ဖြစ်ခဲ့ကြရပါတယ်။ဆက်လက်ပြီးတော့ဒဇင်29စစ်စင်ရေးအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်6000ကျော်မကအညံ့ခံခဲ့တဲ့ဆိုတဲ့အကြောင်းကိုပြောပြပေးပါမယ်။ညီနောင်မဟာမိတ်3ဖွဲ့ရဲ့ဒဇင်29စစ်စင်ရေး3လတာကာလအတွင်းအလံဖြူထောင်လက်နက်ချပြီးတော့အသက်ချမ်းသာရာရသွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်6000ကျော်မကရှိပြီလို့ညီနောင်မဟာမိတ်3ဖွဲ့ရဲ့မင်းညာကထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒဇင်29စစ်စင်ရေးကာလတလျှောက်မဟာပြူဟာမြောက်အလစ်အငိုက်အနိုင်ယူနိုင်ခဲ့တာကြောင့်မဟာမိတ်တပ်တွေနဲ့ရင်ဆိုင်တိုက်ခိုက်ရတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာတိုက်ပွဲဖြစ်ပြီးဆိုတာနဲ့အသက်သေဆုံးဖို့နဲ့စခန်းကျဖို့ရာနှုံးပြေတီချနေတာကိုနားလည်သွားတာကြောင့်အလံဖြူထောင်လက်နက်ချတဲ့သူတွေများလာခဲ့တယ်လို့ညီနောင်သုံးဖွဲ့ကဆိုပါတယ်။ဤကဲ့သို့သောစစ်ကောင်စီတပ်ဖွဲ့ဝင်များနဲ့မိသားစုများရဲ့သွေးပြက်နေသည့်မြင်ကွင်းများမှာမြန်မာနိုင်ငံအနှက်နေ့တိုင်းမြင်တွေ့နေရသည်မှာသက်ဆိုးရှိဖက်စစ်စစ်အာဏာရှင်တို့ရဲ့
Now so near Yamasi do toya, Lanka ye a junior Yamapin Pietilu, Topian Tama Popia Tabari. Mahamed Depawini and Nine, the same Nasakon Sissing Yigala a drink the Matari, Sissing Yi Pimatigo, a chain to do a drink piece at Solomo, a nezone Yayunan Gedalo, then Pipo Jenny Tide, Muri, Sissa Kanta Chugule, Mahapu Hamia Wing and Piso Tabi Pietelo, Topia Tama Popia Tabari. Now, Mamma, don't play hand to send a second sister in his satin period now. Nala Joe a drain, Muwan Sakuna Mugo, then you gaga. Eri Gala a drain, Laugai Daga Saga, Sagansi, Depurwin, Taunchi, Lenneta Kate, Pier about away. Sham Yau, Balawa did that name, Rakai Maba, Dain, and like Lenneta Murile, she get up your body. To send a second sister in ye, Jacob Muzan, Laugai Mu drain, Sagansi, net let out canny tinto tari niariga, online Langaza. Japian Lin Lemu Lokai do, Litang Nibago, Sagansi got Tioneng and Gopia Akea Pime, Atika Gamsang Rikuro, Aka Akwe Pitaze Belule, Yinang Tong Pueka Su Tavare. Leshi Sham Yau de Tama appear yet happy me, Yama Ludu dear Long Lulare Sanari Piwazibo, a two shinipi, Sanashin Taipia Yakisarigo, de Yemapia Losang Nide Lupopia Tavare. Salapido nangin nga treni ko din sa piwa mi siin. Kapadyo kanawin laya pati ka piyate Mona Lisa ko, sana piyaturi ka supyo yiwi ne piyampe ke jajang tiya bari. Tabawa pawinjin tintin sang siyaw yi apwe tako piyate Ripposte Elementary ka, turu ye apwe ta na uha, pari miyo do ye lup piyatai te ma, eri sana piya lup siya mu go, ဇနဝါရီလ24ရက်နေ့မှာလှုပ်ဆောင်ခဲ့ကြောင်းကြေညာခဲ့ပါတယ်အခုဖြစ်စဉ်အပြီးပြတိုက်တောင်းဝင်ရှိသူတွေကမိုနာလီဇာပကြီးကားပြတ်တာထားရပြခန့်ကိုရာယီပိတ်ထားပြီးဧည့်သည်တွေကိုရွှေ့ပြောင်းစေခဲ့ပေမဲ့နောက်ပိုင်းမှာတော့ပုံမှန်ပြန်လည်ဖွင့်လှစ်ထားခဲ့ပါတယ်ပကြီးကားဟာဖယုံတိဆွပြုတ်အရေးတွေနဲ့အပတ်ခံခဲ့ရပေမဲ့မန်တန်တစ်ချက်လုံလုံချုံချုံကာကွယ်ထားတာကြောင့်ထိခိုက်ပျက်စ
ယ်။အမျိုးသမီးတွေကဗကြီးကားကိုစွတ်ပြုတ်နဲ့ပတ်ခဲ့တဲ့နောက်ဇာဝန်နေရေးကြက်တဲနေကြတဲ့အချိန်မှာအနုပညာဆိုတာဇာဝန်နေရေးလောက်အရေးကြီးသလားလို့အော်ဟစ်မေးခွန်းထုတ်နေခဲ့ကြောင်းမျက်မြင်တွေကပြောပါရယ်။သူတို့ကပြင်သစ်ရဲ့လေယာဉ်လုပ်ငန်းခွင်စနစ်တွေဟာဆိုးရွားညံ့ဖျင်းပြီးအကျက်အတဲတွေကျုံနေရတယ်လို့လည်းဝေဖန်ရှုံချခဲ့ကြပါရယ်။နပီခွဲအမြင့်ရှိပြီးနပီရှိတဲ့မိုနာလီဇာပကြီးကားဟာကမ္ဘာကျော်ကနဝင်အနုပညာရှင်လီယိုနာໂດဒါဗင်ချီရဲ့ကနဝင်လက်ရာဖြစ်ပြီးတော့အနုပညာအရာတန်ဖိုးမဖြစ်နိုင်လောက်အောင်ခန်းထားတယ်လို့သတ်မှတ်ခံထားပါရယ်။အဲ့ဒီပကြီးကားသူ့ကိုဖျက်ဆီးဖို့အာထုံမှုခိုးယူမှုတွေနဲ့မစိမ့်လာပါဘူး။1931ခုနှစ်တုန်းကပကြီးကားကိုပြတိုက်ဝန်ထမ်းတဦးကခိုးယူသွားပြီးနိုင်ငံတကာအဆင့်ဖြန့်ကျက်ရှာဖွေမှုတွေလှုံ့ဆော်ခဲ့ရပါတယ်။1950ပြည့်လွန်နှစ်တည်းမှာလည်းအဆင့်နဲ့တိုက်ခိုက်မှုကြောင့်ပကြီးကားအောက်ခြေနားမှာပျက်စီးမှုအနည်းအကျဉ်းဖြစ်ခဲ့ပါတယ်။2009မှာတော့အမျိုးသမီးတဦးကပကြီးကားကိုကြွေးခွက်နဲ့ဒေါသတကြီးပစ်ပေါက်ရာကခွက်ကွဲသွားပြီးမဲ့ပကြီးကားကတော့ထိခိုက်မှုမရှိခဲ့ပါဘူး။အဆင့်နဲ့တိုက်ခိုက်ခံရမှုအပြီးကတည်းကပြတိုက်ဟာပကြီးကားကိုကြီးကားမှန်ပေါင်နဲ့တည်တည်ချာချာထဲ့သွင်းထိမ့်သိမ်းထားခဲ့ပါတယ်။ပြီးခဲ့တဲ့နှစ်ပိုင်းအတွင်းတဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးဝါဒီတချို့ဟာဆန္ဒပြမှုတွေမှာကမ္ဘာကျော်အနုပညာလက်ရာတွေကိုပြစ်မှတ်ထားတဲ့လုပ်ရက်တွေလည်းပုံမထူထပ်လာနေတာကိုတွေ့ခဲ့ရပါတယ်။ကမ္ဘာပေါ်မှာအကြီးမားဆုံးစိန်ခံအပျော်စီ Cruise သင်္ဘောကြီးဖြစ်တဲ့ Icon of the Sea ရဲ့ပထမဆုံးခေးစဉ်ကိုအမေရိကန်နိုင်ငံကနေစတင်ထွက်ခွာလာခဲ့ပြီဖြစ်ပါတယ်။အေယာမသမောကြီးစီကထွက်ရှိလာမဲ့မိသိန်းတက်ငွေပမာဏကအရင်များပြားနိုင်ပြီးတဘာဝပတ်ဝန်းကျင်နဲ့ပင်လယ်တွင်းကေဟစနစ်တွေကိုထိခိုက်နိုင်ကြောင်းဝေဖန်မှုတွေရှိနေပေမဲ့365မီတာရှိပြီးအထက်20မြင့်တဲ့ရေရင်ကြီးဟာပြီးခဲ့တဲ့သတင်းပတ်ကုံမှာဖလော်ရီဒါပြည်နယ်မီယာမီမြို့စိတ်ကမ်းကနေစတင်ထွက်ခွာလာခဲ့ပါပြီ။ခရီးသည်9600အပအဝင်လူပေါင်း1000လောက်ကိုတင်ဆောင်နိုင်မဲ့ Icon of the Sea ဟာ Caribbean ပင်လယ်ထဲကကျွန်းတွေကိုတပတ်ကြာအပျော်ခရီးစဉ်လှည့်လည်ခုံမောင်းမှာဖြစ်တယ်လို့သမောကိုပိုင်ဆိုင်တဲ့ Ryan Caribbean Group ကကြေညာထားပါတယ်။သမောကြီးကိုဖင်လန်နိုင်ငံဒူကူသမောကျင်းမှာတည်ဆောက်ခဲ့ပြီးဒေါ်လာ1ဘီလီယံကုန်ကျခဲ့ပါတယ်။သမောပေါ်မှာရေကူးကန်9ခု၊မြန်မာရဲ့ရေလွှာလျှော်စီး6ခု၊စားတောက်ဆိုင်40ကျော်၊
ပါရီနဲ့တခြားစိန်ခံအတုံးအဆောင်တွေအပန်းဖြေနေရာတွေမျိုးစုံပါဝင်ပါတယ်။သမောမှာအသုံးပြုထားတဲ့သဘာဝတန်ခွေအရေး LNG ဟာသမယိုးကြောင့်ရုပ်ကျွင်းလောင်စာတွေထက်ဘူပြီးပတ်ဝန်းကျင်ထိခိုက်ညှဉ်းနှွမ်းမှုလျော့နည်းနိုင်ပေမဲ့မီသိန်းတန်ခွေတွေစိန်ထွက်နိုင်တဲ့ပြဿနာမျိုးရှိနေစေလို့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးအဖွဲ့အစည်းတွေကပြောပါတယ်။ Royal Caribbean ကတော့2035ခုနှစ်မှာညဉ့်ညမ်းတန်ခွေထုတ်လွှင့်မှု၃ညမှတ်အထိကိုလျှော့ချနိုင်မယ်။တန့်စင်စွမ်းအင်ရင်းမြစ်သုံးခရုသမောကြီးတစီပထမဆုံးအကြိမ်ပွဲထုတ်အသုံးပြုနိုင်ဖို့ကြိုးစားနေတယ်လို့ဆိုပါတယ်။ Icon of the Sea ဟာတန်ချိန်2သိန်း6000နီးပါးလေးလံပြီးတိုင်တန်းနဲ့သမောကြီးထက်ငါးဆပိုကြီးပါတယ်။ကဘာပေါ်မှာအကြီးဆုံးစစ်သမောအဖြစ်သတ်မှတ်ခံထားတဲ့ USS Gerald Ford လေယာဉ်တန်သမောကြီးထက်နှစ်ဆခွဲပိုလေးပါတယ်။သမောရဲ့ခီးစဉ်အတွက်လိုက်ပါလူသူတွေကိုတယောက်ဒေါ်လာ1900ကျော်ကနေ2900ဝန်းကျင်ထိကွဲပြားတဲ့လက်မှတ်တွေရောင်းချပေးထားပါတယ်။ဒါပေမဲ့ခရစ်စမတ်ကာလတဝိုက်မှာဆိုရင်တော့ခရီးသွားဧည့်သည်များပြားချင်တဲ့အတူလက်မှတ်ဈေးကဒေါ်လာ9100ကျော်အထိမြင့်တက်သွားနိုင်တယ်လို့လည်းသိရပါတယ်။ DNA ရဲ့ 7PM Pocket အစီအစဉ်ကိုအပတ်စဉ်တနင်္လာနေ့မှတောက်ကြနေ့အထိည9နာရီတိုင်းမှာတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီအစီအစဉ်ကို Anchor, Spotify တို့မှာနားဆင်နိုင်တယ်လို့ DNA ရဲ့ YouTube Channel မှာလည်းဝင်ရောက်နားဆင်နိုင်ပါတယ်။